PC ကိုမိတ်နဲ့ချက်တက်ကဒူးဒူးလေးငါသချင်းဖွဲ့မယ်တွေးကြောထဲမှာပေါ်လာတဲ့နာမည်ဟာမင်းဖြစ်မယ်အိမ်မက်တွေမက်တဲ့ညာတိုင်းမှာလိုက်ရှာတဲ့မင်းကိုကဘာတိုင်းမှာမင်းနဲ့ပတ်သက်တဲ့အရာတိုင်းမှာမပိုင်ခဲ့လို့ရှင်တွေနားလိုက်တာအော်တေးကြတဲ့လောက်တော့ရှိတယ်ရှေးလေကောင်မှာပြက်ခန်းကြီးတဲ့ကောက်ရုံမြင်လေးညစ်ကြွဲခွက်ထဲမှာဝင်းတစ်ပတ်ရှိတယ်ညရီကိုမြည်တက်ကြည့်ရယ်ကဘာဟာပြောစမကောင်းလို့တောက်တဲ့စီကံတွေလည်းရှိတယ်ရှင်ပထဲကလေးပြန်လေးမဘဲပဲနားမှာဝဲတယ်ပိုင်ခဲ့တယ်ကြည်ကားလေးဟာနောက်ဆုံးတော့တကယ်ထွက်သွားမှာပဲတဲ့ကိုနဲ့ချီတဲ့ကြိုးလေးတွေ့ဖို့ကဘာကိုလဲပတ်သွားလာစေပဲပြောပါအောင်ကွာခင်ခင်ပြောရင်ငါတို့ပဲရက်ထားမှာလွဲလေမြားဘက်တွေတိတ်ဆိတ်လုံးနဲ့စိတ်ဟာတိတ်သွားတဲ့အခါတိတ်မှမြေခတဲ့ကဗျာလွမ်းလို့ပိတ်ကားရီချခဲ့ပါတိတ်ဆရာဖြေများတဲ့မိုးချောင်းမင်းရိတ်ဟာဝေွားတဲ့အခါမင်းနှကန်းလေးကြွေးသွားတိုင်းမှာကို့အတွက်လက်ပြာရီလှခဲ့တာစိတ်နဲ့ရေးတဲ့ပချီကားဟာဘယ်လောက်ထိလှမလဲမင်းလက်ကလေးတွေ့ဖို့လိုက်ရှာခဲ့တဲ့ချဲပြောက်တိညရဲဖြစ်ချင်တိုင်းကြီးဖြစ်ခွင့်ရဖို့မလွယ်လောက်ဒီဘဝပဲမိလိုက်တဲ့ရတားဟာတစ်ခါလွဲရင်ဘယ်လောက်ထိကြာတယ်လဲတိတ်ကိုယူရာတိတ်ကိုယူရာမင်းလက်ကလေးထိခွင့်ရဖို့တွက်ကိုငါမတိတ်ကိုယူရာအော်တိတ်ကိုယူရာတိတ်ကိုယူရာမင်းလက်ကလေးထိခွင့်ရဖို့တွက်ကိုငါမတိတ်ကိုယူရာ yeah ပြလူများကိုကိုမတွေ့ခဲ့ရင်ဝေးသွားပြီဖယ်ပါနဲ့တောက်နေကြလင်းဆက်ကပြန်တိုင်းမှာအထွေရဲ့မြေတန်းဝင်လာခဲ့ဖျားပန်းနေ၆ကတ်သွားလို့ပဲလားဆူတောင်းပြေဦးထင်ပါရဲ့အကယ်၍များမြင့်တောင်ပြခဲ့တဲ့ခါတကယ်ရဲလို့လည်းမခင်ပါနဲ့ရေးနေတော့မင်းကုံသွားတာမင်းကြောင်ရေးတဲ့ကဗျာမလူချင်တော့ရဲ့စိတ်ဝင်ညင်လေးအတင်းရောင်းပေးတဲ့အခါတမဲလို့ဟဲလို့ယူရဲစိတ်ကိုမင်းပြောင်းပေးလဲပါချင်းကပေးရဦးရဲ့စာလေးမင်းရဲ့စပိန်ချင်းတောင်းလေးမှာလေဝေးမှာပါလာတဲ့ပြုံးတိတ်လှနေတဲ့အခါခိုးပြီးတော့တိတ်ထားလေးပဲအမြဲတမ်းစိတ်ချမနေခဲ့ပါကျိုးလေးတွေချီချင်ခဲ့လဲငါမှစိတ်ကဝေခွဲမြကိုဟာမင်းမတိလဲမင်းပေါ့အမြဲတမ်းရိတ်ချနေခဲ့တာရှင်ပထဲကလေးပြလေးမပဲပဲတော့မဝဲတယ်ပိုင်ခဲ့တယ်ကြည်ကားလေးဟာနောက်ဆုံးတော့တကယ်ထွက်သွားမှာပဲတဲ့ကိုနဲ့ချီရဲ့ကျိုးလေးတွေ့ဖို့ပါကိုလဲပတ်သွားလာစေပဲပြောပါအောင်ကွာခင်ခင်ပြောရင်ငါတို့ပဲရက်ထားမှာလွယ်လေ